Rynthru ကနေကြိုးဆိုလိုက်ပါတယ်ပထမဆုံးကတော့ Magic Sauce Magic Sauce တွေကိုတော့1984 Superman Annual Issue 30မှာစပြီးပွဲထုတ်ထွက်လာတယ်မော်ဒါတွေက DC ရုပ်ပြမှာတစ်ဒါဇင်မှာရှိပါတယ်နေပင်များစွာမှာအမျိုးမျိုးအသုံးပြုနိုင်တဲ့ဓာတ်တွေလည်းပါဝင်နေပါတယ်တချို့ဓာတ်တွေကတော့နေရာတွေတော်တော်များများမှာဝက်ထားပြီးတော့တရှိနေရဖြစ်ပါတယ်ဓာတ်တစ်ခုချင်းစီမှာထူးခြားတဲ့စွမ်းရည်ရှိပြီးတော့ဓာတ်အစ်တတရားဓာတ်ဟောင်းတွေထက်ပိုပြီးတလွန်တဲ့စွမ်းရည်တွေစွမ်းအားတွေရှိနေကြတယ်သူတို့ကဓာတ်တွေပဲဖြစ်လို့အနီးကပ်အကွာအဝေးမှာပို့ပြီးတော့လုံးဆောင်နိုင်စမ်းများတယ်စွမ်းအားပိုရှိတယ်အဝေးအထက်ဆိုင် Excalibur နဲ့ Forbes ဆိုတဲ့ဓာတ်တွေကြတော့ဒဏ္ဍာရီနဲ့ဒဏ္ဍာရီရဲ့ထင်ရှားတဲ့ဓာတ်တွေဖြစ်တယ်တချို့ဓာတ်တွေဆိုရင်အသက်ရှိနေတယ် Moonblade နဲ့ Godkiller လိုမျိုးဓာတ်တွေကတော့မော်ဆိုင်းရည်နဲ့ပုံလန့်ထားတဲ့ဓာတ်တွေမော်ဆိုင်းရည်နဲ့အလုပ်လုပ်တဲ့ဓာတ်တွေ Night Master ရဲ့ Sword of Night ဆိုတဲ့ဓာတ်ကတော့တတုပါဝင်မှုအများဆုံးဖြစ်တယ်ပြီးတော့အလွန်စီကံတီးကြတဲ့ဓာတ်တွေလည်းရှိတယ်ပေါ့နော် DCU မှာရှိတဲ့ဓာတ်တွေအားလုံးမှာဒီ Sword of Superman ဆိုတဲ့ဓာတ်ကတော့စွမ်းအများဆုံးဖြစ်ပြီးတော့တခြားဓာတ်တွေကအဲ့ဓာတ်တော့အနိုင်ယူနိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့အဲ့ဓာတ်ကစွမ်းအမြင့်ဆုံးဓာတ်မဟုတ်လို့ Religious Iconography ဒီဓာတ်ကတော့1989 We World Taste အရှူ90မှာပါဝင်တဲ့ဓာတ်ဖြစ်တယ်ပြီးတော့ဘာသာရေးသင်္ကေတပုံစံနဲ့ရှိနေတဲ့ဓာတ်တွေလည်း DC Comic ထဲမှာအများကြီးပါတယ်တချို့ဓာတ်တွေကမော်ဆန်းတွေရှိကြပေမဲ့လည်းသူတို့အားလုံးဟာယုံကြည်သူရဲ့အမြင်တိုင်းကိုလိုက်ပြီးတော့ဆက်ဆောင်နေဒီဓာတ်ပေါ်ကိုဒီသုံးဆွဲတဲ့သူကပို့ပြီးယုံကြည်မယ်ဆိုရင်ဒီဓာတ်ကပို့ပြီးအစွမ်းရှိမယ်ယုံကြည်မှုအားနဲ့ရင်တော့ဒီဓာတ်ကဆွဲအားနည်းမယ်ဒီဓာတ်မှာတော့ဇူးရဲ့လက်စီကြောင့်လူစီဗာရဲ့ Trident နဲ့တော့ကင်ဆောင်တဲ့တူရလိုပဲဆွမ်းအားရှိတယ်လူကနီစီရဲ့လှန်အားကြတော့ရှုပ်ထွေးပြီးတော့ဒီရေယူနဲ့သက်ဆိုင်တဲ့သမိုင်းကြောင်းရှိတယ်ဖျားသမိုင်းကြောင်းရှိတယ်ဒီဓာတ်ကိုအစိုးရပိုင်းပိုင်ဆိုင်တာကပိုင်ရှင်ဟောင်းကတော့အဒေါ့ဟစ်တလာဖြစ်တယ်။အဲဒါကြောင့်ဒီဆိုးရွားရဲ့မကောင်းမှုတွေရာဇဝင်တွေရှိနေတယ်။ဒီဓာတ်ကိုနောက်ပိုင်းမှာစူပါမန်အရသွားပြီးတော့ဒီလူတွေကိုတတ်ချင်တဲ့စိတ်ဖြစ်စီရဲ့ဒီဓာတ်ကဒါပေမဲ့စူပါမန်ကတော့အဲ့ဒါကြောင့်ဖြစ်တဲ့လူတတ်ချင်တဲ့စိတ်ကိုထိန်းချုပ်ပြီးတော့လူမတတ်ဖြစ်အောင်ထိန်းချုပ်နိုင်ခဲ့တယ်။ဒီဓာတ်ကဓာတ်ဖြစ်ပြီးတော့ဒီမောင်မိုင်းတဲ့ဘက်ကိုပို့ပြီးတော့သွားတယ်။ Neptune Trident ဒီဓာတ်ကတော့1980ကထုတ်တဲ့ Adventure Comics အရှူ456မှာစပြီးပေါ်လာတဲ့ Aquaman လန်လန်ဖြစ်တယ်။ Neptune ရဲ့ Trident ကဒီ Atlantis ရဲ့ရန်နာ9ပါးတည်းကတစ်ခုဖြစ်တယ်။အခြားဘာသာတွေကအမွေနစ်ဓာတ်တွေလိုပဲသူ့ရဲ့တကူကတခြားသူတွေရဲ့အမြင်မှာဒီမြင့်မြတ်တဲ့ပုံစံအနေနဲ့ရှိရဲ Aquaman ကိုင်နာဆိုတော့ဒီ Atlantis မှာတော့အမြင့်မြတ်ဆုံးလက်နက်တစ်ခုဖြစ်တယ်။မော်စွမ်းအနေနဲ့ပါရှိရဲ့ဂျီအိုလိုဒလိုပုံဖော်နိုင်တဲ့စွမ်းအားတွေလည်းရှိရဲ့အဲ့တော့သူ့ရဲ့စွမ်းအားတွေကနှစ်တည်းတစ်ချောင်းမှာအချိန်နဲ့များပုံမူကျေပြန့်ပြီးရောစွမ်းအားတွေလည်းပူပူကြီးကြီးလာတယ်။ Trident ဟာမုန်တိုင်းတွေလည်းဖြစ်ပေါ်စေနိုင်တယ်။ She-Hulk Atlantis ရဲ့နီးပညာတွေတုံးထားတဲ့တော့တွေကိုဖွင့်နိုင်တယ်။ပျက်စီးသွားတယ်လေသူ့ကိုယ်သူပြန်ပြုတ်ပြင်ဖို့လုံလောက်တဲ့မော်အတက်ပညာကိုပိုင်ရှိရဲ့သဘာဝလုံထက်မြက်တဲ့ဓာတ်တစ်ချောင်းဖြစ်တယ်။ Death ဖြစ်တဲ့မော်တွေကိုတနည်းအားဖြင့်မကောင်းတဲ့မော်တွေကိုလည်းသူကအနိုင်ယူနိုင်စွမ်းရှိတယ်။သူကအကွာမန်ရဲ့မော်ဆန်တဲ့စွမ်းရည်ကိုဖွင့်ပေးပြီးတော့မရေမတွက်နိုင်တဲ့မော်ဆန်တဲ့တိုက်ခိုက်မှုတွေကိုပြုလုပ်ခဲ့တဲ့ဓာတ်တစ်ချောင်းဖြစ်တယ်။ Wonder Woman ရဲ့ကြပေါ့ဒီအားကြတော့1940မှာထွက်တဲ့ Substation Comics Issue 6မှာစပြီးတော့ပွဲထွက်လာတယ်။ Wonder Woman ကဒီစကြဝဠာမှာစွမ်းသက်ဆုံးတဲ့အနေအရှိဆုံးမော်အတတ်ပညာတွေကတစ်ခုဖြစ်တဲ့ဒီကြပုတ်ကိုပိုင်ဆိုင်တယ်ဒါတော်တော်များများလည်းသိပါတယ်။ဒီကြပုတ်ကကြတော့သူက Zeus ရဲ့နဗျာဖြစ်တဲ့ယူရှက်နီးပညာနဲ့ပြုလုပ်ထားတဲ့ရွှွန်စင်းနဲ့လည်းပြုပြင်ထားတဲ့အဲ့နီးပညာနဲ့လှုပ်ထားပြီးတော့ကဘာကိုဖြိုခွင်းနိုင်စမ်းရှိတဲ့လက်နက်တစ်ခုဖြစ်တယ်။အဲ့ကြဘုံမှာ Golden Perfect လို့လည်းခေါ်တဲ့ဒီအမှန်တရားနဲ့သက်ဆိုင်တဲ့စွမ်းရည်ကိန်းအောင်နေပြီးတော့သူကမှန်ကန်တဲ့အရာတွေကိုသာဒီကြဘုံရဲ့အစွမ်းအားတက်ရောက်မှာဖြစ်တယ်။မှန်ကန်တဲ့လှုပ်ရည်တွေဥမာလူစိုးတွေရဲ့ဓမြတိုက်တာတွေတခြားသူကိုအနေရဖြစ်အောင်လုပ်တာတွေအာမျိုးတွေဆိုရင်ဒီကြဘိုးရဲ့အစွမ်းအားတက်ရောက်မှာမဟုတ်ဘူးလှုပ်ဆောင်မှာမဟုတ်ဘူးမှန်ကန်တဲ့လှုပ်ဆောင်ချက်တွေကဘာကိုကဲတင်တာတွေအနေရရှိရရန်သူတွေကိုဖယ်ရှားတာတွေအဲ့ဒီလိုမျိုးကိစ္စတွေမှာဒီလက်နက်ကအသက်ဝင်တာဖြစ်တယ်တိကျတဲ့အချိန်တုန်းအနေနဲ့တုံခါနိုင်ပြီးတော့ဒီလေစွမ်းရည်တွေဖြစ်ပေါ်စေနိုင်တယ်လေမုန်တိုင်းတွေဖန်တီးနိုင်တယ်ဒီလူတွေရဲ့လှည့်ပြားမှုတွေမကောင်းမှုတွေမှာမဟုတ်ဘူးနတ်ဖျားတွေကမကောင်းမှုတွေလုပ်ရင်လည်းဒီကြဘိုးရဲ့အစွမ်းအားစွမ်းဆောင်မှာမဟုတ်ဘူးလူဖြစ်ပါစေ၊နတ်ဖြစ်ပါစေ၊ဒီကောင်းမွန်တဲ့လှုပ်ဆောင်မှုမျိုးမှာဒီကြဘုတ်ကဆွဲဆောင်မှာဖြစ်တယ်။ Starhawk ဒီလက်နက်ကတော့ Green Lantern ရဲ့လက်နက်ဖြစ်တယ်။1940 All American Comics အရှူ16မှာပထမဆုံးပွဲထုတ်လာတယ်။ဒီ Green Lantern ခေါ်ရဲ့ဆန္ဒအခြေခံစီးပင်းနဲ့ရ
ပြောချင်တာကတော့ Greenland နံခော့ရဲ့အခြေခံစီးမင်းနေချမှတ်ထားတဲ့စီးမင်းနေကိုမလိုက်နာဘဲနဲ့ဒီ Alaska ရဲ့ Greenland နံကအခြားလက် Greenland နံနေနဲ့မတူဘဲနဲ့ကွဲပြားမှုရှိရဲ့ New Fitted Do မှာပါတဲ့ဒီ Add Do ကပေါ့နောက်ဆုံးမှာဒီလက်နက်နဲ့ပတ်သက်ပြီးရှင်းလင်းချက်တစ်ခုကိုတုံ့တက်ပြခဲ့တယ်။ Ojo ဟာဒီလက်နက်ရဲ့တော်ရိုက်မှော်ဆန်မှုတွေပြည့်ရှင်နေရာကြောင့်ဒီ Guardian အောင်ဆိုင်မှုကိုဆွဲဆောင်ခဲ့ပါတယ်။ဒီလက်နက်ရဲ့အဓိကရည်ရချက်ကတော့တန်းစင်နဲ့ဆရာတက်တန်မှုကိုတင်စီပြီးတော့ဒီ Greenland နံခေါ်တပ်ကြီးတစ်ခုလုံးရဲ့အင်မော်နော့ဆွမ်းအင်အဟိုဘက်တရီအဖြစ်ကိုပြောင်းလဲတယ်။အဲ့လိုမျိုးမပြောင်းလဲခင်မှာ Starhawk ကအလွန်စွမ်းတက်တဲ့မော်စွမ်းအင်တစ်ခုဖြစ်ဂျားဝင်ခံပြီးတဲ့လက်နက်တစ်ခုဖြစ်တယ်။ဒီလက်နက်ကအရင်ကအတူးမှရှိရမဟုတ်ဘူး Greenland နံခေါ်တွဲကတယောက်က Greenland နံအတွက်အတူးစီကိုဒီလက်နက်ကိုပို့ပေးလိုက်တာဖြစ်တယ်။အဲ့ချိန်မှာဒီ Greenland နံရဲ့လက်စွပ်ပေါ့နော်အဲ့လက်စွပ်နဲ့အဲ့ Starhawk နဲ့ကပေါင်းသွားပြီးတော့အစွမ်းတက်တဲ့လက်နက်တစ်ခုဖြစ်သွားတယ်။ Spooky Bosses ဒီလက်နက်ကကြတော့1981 Forever Beaver Issue 1မှာစရီပွဲထွက်လာခဲ့တာပါ။ဒီပုံစံကတစ်တာငယ်ပုံစံတစ်ခုဖြစ်ပြီးတော့လှုပ်ဝက်တဲ့ဆိုင်းချက်မှုတွေနဲ့ပြည့်နေနေတယ်။ DC Crossover ဖြစ်ရတဲ့မှာဒီ Boss ကအများအပြားပေါ်လာလေးရှိရယ်။အဓိကကတော့ကျွန်တော်နတ်ဖျားဖြစ်တဲ့ Pandora ရဲ့တစ်တာ။အဲ့တစ်တာကို upgrade လုပ်ထားတဲ့တစ်တာဖြစ်တဲ့ဒီလက်နက်ကဒီတစ်တာကအချိန်ခီးသွားမှုတွေလိုလည်းပြုလုပ်နိုင်ပြီးတော့ဒီဇက်ကောင်တွေကဒီတစ်တာတွေဝင်ပြီးတော့အချိန်နေစက်ကြောရာတွေကိုသွားခြင်းနေရာတွေကိုသွားလို့ရမှာဖြစ်တယ်။ဒီလက်နက်ရဲ့ဆွမ်းအားကြီးမှုကတိတ်ပြီးတော့မရှိဘူးလို့ထင်ရပေမဲ့လည်းဒီ DEC ယူနီဖောင်းမှာရှိတဲ့ feeling တွေကို hero တွေရောရဲ့ဒီကြောင်းဝက်ဖွဲချိန်ချောင်းမှုတွေဒီအပြန်အလှန်အချိန်နေပြောင်းလဲသွားမှုတွေအဲ့ဒါမျိုးတွေကိုဖြစ်စေနိုင်တယ်။သူကဒီဝင်ရိုးကိုလှည့်ပြီးပြောင်းနိုင်တဲ့အစားတွေလည်းရှိရယ်။နောက်တစ်ခုကတော့ခိုင်ဂျီတာဒီအားကကြတော့2016မှာထွက်တဲ့ Blue Beetle Issue 7မှာပထမဆုံးပွဲဥထွက်လာတဲ့ Blue Beetle ရဲ့လက်နက်တစ်ခုလည်းဖြစ်တယ်။သူကဝင်းနောက်ဝမ်းမန်းရဲ့ကြာဝန်းနဲ့မတူပဲဒီကန်ဂျီတာဆိုတဲ့လက်နက်ကကြတော့ကိုယ့်ရဲ့ဒီလွတ်လပ်တဲ့စိတ်ဆန္ဒနဲ့ဖန်တီးထားတဲ့အရာတွေပေါ်မှာတက်ရောက်တယ်။ဒီ Blue Beetle ကကြတော့သိပ်ပံစွမ်းရည်နဲ့သိပ်ပံအစွမ်းနဲ့ပြည့်နေတဲ့ဇက်ကောင်တစ်ခု။ဒါပေမဲ့ဒီ Blue Beetle စီးတဲ့ရှင်ပြန်ကကြတော့ရှေးခေတ် Egypt မော်ပညာနဲ့လုပ်ထားတဲ့ Super လက်နက်တစ်ခုဖြစ်တယ်။အရှင်မြန်လိုပဲဒီခိုင်ဂျီတာဆိုတဲ့လက်နက်ကလည်းအတူတူပဲမော်ဆန်တဲ့ပျက်စီးမှုတွေနဲ့ဆွမ်းအားတွေကိုစိုးယူနိုင်ပြီးတော့အဲ့ဒီဆွမ်းအားတွေကိုပြန်ပြီးအသုံးချနိုင်တယ်အဲ့ဒီဆွမ်းအားတွေကိုကင်တွယ်ပြီးတော့ရာဇဝတ်မှုတွေကိုနှိမ်နင်းနိုင်တယ်ဒီလက်နက်ကဒီအချိန်မှသာတခြားမှာပြောင်းလဲမှုတွေရှိခဲ့တယ် DC Weaver မှာလည်းဒီလက်နက်ကပါတယ်ဒီလက်နက်ရဲ့အသုံးဝင်ပုံကိုပြီးတော့တမိုင်းချောင်းကို Blue Beetle အနေနဲ့အစပိုင်းကမသိဘူးဒါပေမဲ့ဒေါက်တာ Fake ကရှင်းပြလိုက်တဲ့အချိန်မှာဒီခိုင်ဂျီတာဆိုတဲ့လက်နက်ရဲ့အမိုင်းချောင်းနဲ့အသုံးဝင်မှုတွေကို Blue Beetle ကရှင်းရှင်းလင်းလင်းသိသွားခဲ့တယ်။နောက်တစ်ခုကကြတော့ Ghost of Ghost ကကြတော့1999 The Kingdom Issue 2မှာပထမဆုံးပွဲဥထွက်လာတယ်။ဒီလက်နက်ကလည်းရှေးအောင်ပစ္စည်းတစ်ခုဖြစ်တယ်။အကျွင်းမဲ့တဲ့မြင်ကွင်းတွေကိုမြင်နိုင်တယ်။ပြောချင်တာကဘလောက်ဝေးတဲ့မြင်ကွင်းဖြစ်ဖြစ်မြင်အောင်ကြည့်နိုင်တယ်။ပြီးတော့ဒီလက်နက်ကိုကင်ဆောင်ခြင်းအဖြစ်ညံရီထက်မြတ်တဲ့စွမ်းအင်ကြီးရရှိနိုင်တယ်။စကြဝဠာတစ်ခုလုံးမှာညံရီအထက်မြတ်ဆုံးအဖြစ်ပြောင်းလဲသွားမယ်။ဒီ goal ရဲ့အဆိုရတော့ဒီလက်နက်မှာ Guardians of Old Shazam နဲ့တခြား source တွေကနေပေါင်းစပ်ထားတဲ့ power တွေပါရှိတယ်။ဒီလက်နက်နဲ့ Mr. Mighty တက်ကိုတက်ခဲ့ပြီးတော့ Superman version အမျိုးမျိုးကိုလည်းနှိမ်နင်းဖယ်ရှားခဲ့တယ်။ဒီလက်နက်ကိုတော့ God ဆိုတဲ့ဇက်ကောင်ကကင်တဲ့တောင်မွေး version ဖြစ်တယ်။နောက်တစ်ခုကကြတော့ conceptual ရဲ့ artifact တွေဖြစ်တယ်။ဒီလက်နက်ကိုတော့1963မှာထွက်တဲ့ Justice League of America issue 19မှာပထမဆုံးပွဲဥထွက်လာခဲ့တယ်။ဒီနက်ဖျားတွေကအဆုံးမရှိတဲ့တတဝါ9ပါးကဘလို့နက်ဖျားတွေထက်မစွန်းတာလွန်နဲ့စွမ်းအင်ကြီးရှိတဲ့စကြဝဠာတစ်ခုလုံးမှာအဲ့ဒီတစ်ခုချင်းစီမှာအိမ်မက်တွေနဲ့ကံကြမ္မာလိုမျိုးမြင့်မြတ်တဲ့အရာတွေရှိတယ်ဆိုလိုချင်တာကဒီလက်နက်တွေကိုကောင်းတာဖြစ်အောင်အသုံးချမယ်ဆိုရင်ကောင်းတာဖြစ်တယ်မကောင်းတဲ့နေရာမှာအသုံးချမယ်ဆိုရင်အဲ့လက်နက်ကိုထိန်းချုပ်ထားတဲ့သူကမကောင်းတာဖြစ်စေနိုင်တယ် Black Abyss ဆိုတာကကြတော့ဒီတားမြစ်ထားတဲ့အန်ရရှိတဲ့အသိပညာကိုကိုးစားပြုတယ်အဲ့လိုမျိုးဒီတဘာဝတရားဆန်ရဆွမ်းအားတွေနဲ့ဖုံးကွယ်ထားတဲ့အရာဝတ္ထုတွေဟာမကောင်းတဲ့လူတွေကခြံတွယ်မယ်ဆိုရင်အမြဲတမ်းအန္တရာယ်ရှိရဲ့လက်နက်တစ်ခုအဖြစ်ရှိနေမယ်။နောက်တစ်ခုကကြတော့ Magic Words မောပညာဆန်ရကာရာရီကိုဆိုလိုတာ1938 Action Comics Issue 1မှာပထမဆုံးပွဲဥထွက်လာခဲ့တယ်။ဒီအရာတွေကကြတော့မော်ဆန်တဲ့ Hero တွေကအသုံးပြုနိုင်တာဖြစ်တယ်။ဥပမာ Shazam, Saturna အဲ့လိုမျိုးဇာတ်ကောင်တွေကအသုံးပြုနိုင်တာဖြစ်တယ်။ဒီ Saturna ပြောတဲ့ကာရာရီဒီနန်နယ်ဘာသာစကားတွေကသူ့ရဲ့အသုံးပြုနိုင်စွမ်းကြောင့်အမျိုးမျိုးသောအနယ်ပယ်တွေအားလုံးမှာအန်နီယအရှိဆုံးခါရာတွေဖြစ်တဲ့ဒီစပယ်တွေခါရာတွေကကြတော့အန်နီယအရှိဆုံးလက်နက်အနေနဲ့မော်ဆရာတွေကကင်ဆောင်တာရယ်ဒီအက်ဆမက်ထရီဇင်းတုဆိုရဲ့
အားကကြတော့ဒီနက်ဖျားရီအားလုံးမှာအဆိုးဆုံးဖြစ်တဲ့နက်ဆိုးထိုင်ကုန်ကိုဖိတ်ခေါ်နိုင်တဲ့ကာရာတစ်ခုပဲ။ဂျစ်တင်နီဆိုတဲ့စာအုပ်မှာပါတဲ့ကာရာရီအားဆိုရင်တော့ဒီမျိုးစုံတော့အသွင်သဏ္ဍာန်ကိုလမ်းညွှန်ပေးတဲ့ဒီတဘာဝတရားဆိုင်ရာစာအုပ်တွေကိုပေါင်းစပ်နိုင်တဲ့စလုံးနေစပယ်တွေမက်ဂျစ်ဝေါ်တွေပါရှိရယ်။ဒီပါဝင်တဲ့စကားလုံးတွေကမကောင်းမှုတွေအတွက်အသုံးပြုတ
Okay, DC Universe မှာရှိတဲ့စာအကြီးဆုံးလက်နက်တွေမော်ကာရာတွေအကြောင်းကတော့ဒီလောက်ပါပဲ။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်။အဆုံးထိကြည့်ပြီးအတွက်ကျေးဇူးတင်ပါတယ်။